မလေးရှားနိုင်ငံကပြန်လာတဲ့ covid-19 လူနာသစ်တူထပ်တွေ့ရပြီးမြန်မာနိုင်ငံတဝန်းမှာအတည်ပြုလူနာပေါင်း352ဦးရှိသွားပြီလို့စစ်မှားရင်းနဲ့အာကစားဝန်ကြီးဌာနကဒီကနေ့မနက်မှထုတ်ပြန်ပါရတယ်။မလေးရှားပြန်အဲ့ဒီလူနာသစ်ဟာကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်နေတဲ့အသက်32နှစ်အရွယ်အမျိုးသားတဦးပါ။ကျိုင်းစိတ်ကြီးမြို့နယ်မှာအသွားလာကန့်သက်စောင့်ကြည့်ခံထားရသူဖြစ်ပြီးမော်လမြိုင်စေုံမှာတက်ရောက်စေကူတာမှုခံယူရဖို့ရှိပါတယ်။ မျိုးသားကျမ်းအရေးဓာတ်ခွဲမှုဆိုင်ရာဌာနရန်ကုန်ကဓာတ်ခွဲနမူနာ983ခုဆေးသူရေသနာဦးစည်းဌာနကဓာတ်ခွဲနမူနာ168ခုပြည်သူကျမ်းအရေးဓာတ်ခွဲမှုဆိုင်ရာဌာနမန္တလေးကဓာတ်ခွဲနမူနာ182ခုနဲ့ပြည်သူကျမ်းအရေးဓာတ်ခွဲမှုဆိုင်ရာဌာနမော်လမြိုင်ကဓာတ်ခွဲနမူနာ252ခုစုစုပေါင်း1184ခုကိုဆက်စဲပြီးစီးခဲ့ရမှာတော့လ ून ာသည့်မတွေ့ရပါဘူး။ မြန်မာနိုင်ငံမှာဇူလိုင်29ရက်မနက်7:00အထိ COVID-19 ရောဂါဓာတ်ခွဲအတည်ပြုလူနာပေါင်း352ဦးသေဆုံးသူ6ဦးရောဂါပိုးကင်းစင်လာသူ293ဦးရှိပြီးအဲ့ဒီထက်က288ဦးကိုဆေးရုံကနေစင်ဝင်ပြုပြီးဖြစ်ပါတယ်ရှင်။